Hello, welcome to the United Show. So, if you are not going to be able to listen to Marines, you will be able to be able to listen to Marines. If you are not going to be able to listen to Rob Dawson report, you will be able to listen to Marines. Manchester United ရဲ့ဘက်ကတော့ဗနနောက်ခံကစားသမားဖြစ်တဲ့ Lisandro Martinez ကို March လ30ရက်နေ့မှာကစားမဲ့ Brentford နဲ့ပွဲစဉ်တွေပါဝင်ကစားနိုင်မှုတွေညှို့လင့်ထားကြတယ်ပေါ့ United ရဲ့ဘက်ကဒီကစားသမားဖြစ်သူကို Argentina လက်ရွေးစင်အသင်းနဲ့ပူးပေါင်းခွင့်ပေးလိုက်ပြီးတော့ Argentina ရဲ့ high intensity ရှိတဲ့ training camp တွေကို join နိုင်မှုအတွက်လည်းကျွန်တော်တို့ဗနဒီညှို့လင့်ထားတယ်အဲ့ဒါပြင်ပြန်လာတဲ့အခါမှာဆိုလို့ရှိရင်လည်းပဲကျောကစားသမားဖြစ်သူကို Brentford နဲ့ပွဲစဉ်ကိုထည့်သွင်းသွားဖို့အတွက်ညှို့လင့်ထားတာပေါ့ဒါဗီမဲ့လို့ United ရဲ့ဘက်က Argentina အသင်းနေနဲ့ Lisandro Martinez ကို club friendly ပွဲစဉ်တွေထည့်မကစားဘူးအတွက်เนาะထည့်မကစားဘူးအတွက်ပေါ့เนาะဆန္ဒရှိနေတယ်ဗောဗျာထည့်မကစားစေချင်သေးဘူးပေါ့ဆိုတော့ဒီနေရာမှာကျွန်တော်တို့ပရိသတ်တွေအများစုကလစ်ချာပဲတော့ပြန်ပါမလဲလစ်ချာပဲတော့ပြန်ပါမလဲတအားလဲကျွန်တော်တို့အရေးကြီးတာဘူးဒီလားသူသဖြင့်ဒီယာဒီမှာကျွန်တော်တို့ဒီ Premier League မှာပုံမှန် Champions League ဝင်ခွင့်၄နေရာဝင်ခွင့်ရရကနေပြီးတော့9နေရာလောက်ထိဝင်ခွင့်ရဖို့တေချာတော့နှိပါရှိတဲ့အနေထားမှာအဆင့်9နေရာဒီကျွန်တော်တို့အတွက်မျှော်လင့်ချက်ကလုံးလုံးကြီးပြတ်သုံးသွားတဲ့အနေထားမျိုးရှိတယ်လို့ကျွန်တော်တို့မယူဆတော့ဘူးပေါ့နော်ပြီးခဲ့တဲ့ကစပါတို့အက်စတူမီလာတို့ရဲ့ပွဲစဉ်တွေကိုကျွန်တော်ကြည့်ပြီးတော့ဆိုတော့ Lisandro Martinez ဒီအသင်းရဲ့ကျွန်တော်တို့ဒါခြေစွမ်းတင်မကဘူးပေါ့ကစားဟန်ဒီနိုင်ပွဲတွေကပါတစိ့တစ်ပိုင်းနေရာကနေပြီးတော့အကြီးကြီးသူက impact ရှိတဲ့ကစားမတယောက်ဆိုတော့ကျွန်တော်မျှော်လင့်ကြတာဆိုတော့ Brentford နဲ့ပွဲစဉ်မှာကျွန်တော်ဒီကစားမဖြစ်သူကိုမြင်ရမလားပေါ့ဒီနေရာမှာကျွန်တော်ကတော့ပေါ့နော်အသင်းအနေနဲ့တော်တော်တော့အန်ဒီရဲ့များလိမ့်မယ်လို့ကျွန်တော်တို့ထင်တယ်။ဒီလား။ဘာကြောင့်လဲ။ဘာကြောင့်လို့ပြောရလဲဆိုတော့ Lisandro Martinez ကိုကျွန်တော်တို့ဒီ match လ3ရက်ရည်နေ့မှာပြန်ကစားဖို့အတွက်ရည်ရွယ်ထားတယ်ဆိုတာကျွန်တော်ဒီဆေးဖွဲ့တွေကိုမယုံဘူး။မယုံဘူးကျွန်တော်ဒီဆေးဖွဲ့တွေကိုဟုတ်ပြောတာ။ဘာကြောင့်လဲဆိုတော့ကျွန်တော်စဉ်းစားကြည့်ဗျာ။လက်ရှိအသင်းမှာဆိုလို့ရှိရင်အသင်းမှာကျွန်တော် Casemiro ကျွန်တော်မနက်ကဒီဟိုမှာပြောခဲ့လို့ပဲ Casemiro မှာရှိနေတဲ့ဒဏ်ရာကိုတော့တွေ့အောင်မရှာနိုင်ဘူးဒီဆေးဖွဲ့တွေကတွေ့အောင်မရှာနိုင်ဘူးဗျာသူတို့စပိန်ကဘာစီလိုနာကဒီကျွန်တော်ဟွာနဲ့ဒါဒေါက်တာနဲ့ပြန်ပြမှာပဲ။အော်ဟုတ်တယ်မင်းမဒီလိုလိုရှိနေတယ်။လက်ပေါင်းနဲ့ပွဲစဉ်ကိုမင်းဝင်ကစားလို့မရဘူး။မဟုတ်လို့ရှိရင်မင်းပူဆူးသွားလိမ့်မယ်ဆိုတဲ့ report မျိုးကိုကျွန်တော်ကတွေ့ရတာ။ဒါဒီကျွန်တော်တို့အသင်းရဲ့ဆေးဖွဲ့ဝင်တွေဘလောက်ညံ့လိုက်တယ်လဲဆိုတဲ့အရာကိုမိမောင်းထိုးပြတာပဲ။ဒါကြောင့်ပေါ့နော်။ကျွန်တော်ကတော့လက်ရှိအသင်းရဲ့ဆေးဖွဲ့ဝင်တွေရဲ့ suggestion တွေကိုမယုံဘူးဗျာသိလား။သို့တော်လည်းပဲကျွန်တော်ဘာမှလုပ်မရဘူး။ယုံရမှာပဲသူတို့ပဲရှိတာပဲ။ဒါကြောင့်လောလောဆယ်ပေါ့နော်ဒီ Lisandro Martinez ကိုကျွန်တော်ဒီ Brentford နဲ့ပွဲစဉ်မှာမလိုရင်ကျွန်တော်မသုံးစေချင်။အကယ်လို့ပြန်ပါလာပြီဆိုရင်တခုရှိတာပါဗျာ။ကစားမရဲ့အခြေအနေဘလို့ဖြစ်မလဲဆိုတော့မူတည်တာပေါ့။ဒါပေမဲ့ညီကတို့ပဲစဉ်းစားကြည့်ပဲဒီ Brentford နဲ့ပွဲစဉ်အကြံ့ခံမှုမပြည့်ဘဲနဲ့ပြန်ပါ။အခုလက်ရှိကျွန်တော် Argentina လက်ရွေးစင်ကိုတွားပြီးတော့ပူးပေါင်းစီတာတော့မှအန်ရည်များလို့ကျွန်တော်ထင်တယ်။ခုနကပြောတဲ့ high intensity ရှိတဲ့ legend game training ဆိုတာက injury မကင်းသေးတဲ့ player တယောက်တည်းလွယ်တာမဟုတ်ဘူးဆရာသမား။ဒါအပြင်သူဖြစ်ထားတာကအဲ့ဒီဒူးကောင်းတဲ့ဟိုအဆက်မှာနော်ပါလို့လေဆိုတော့အဲ့တုန်းကသူ့အပေါ်ဘူးဗျာခနာကိုကြီးတစ်ခုလုံးပြီကြတာလေဗျာနော်ကစားမားကကျွန်တော်ဒီဒီဟိုဒီအတန်းလိုက်ဖြစ်နေတဲ့အနေထားမှာသူ့ခနာကိုဘောပြီကြတာလေဗျာအဲ့ဒီမတိုင်ခင်ကလေးကကစားမားကဘယ်နှပွင့်မြန်ကျွန်တော်ကစားလို့တော့ injury ပြန်ကောင်းလာပြီဆိုတဲ့ကဆိုတော့ဒါဒီ imminent အသင်းအတွက်အန္တရာယ်များတယ်ဒါကြောင့်ကျွန်တော်ကတော့ United အနေနဲ့နော် United အနေနဲ့ကစားမားတွေရဲ့ injury ကိုလုံးဝပျောက်ကင်းခြင်းမရှိဘဲနဲ့တုံးတာကဒီအချိန်မှာတအားကိုအန္တရာယ်များသွားပြီလို့ကျွန်တော်ယူဆတယ်ကျွန်တော်ပြောသလိုပဲ Champions League ဝင်ခွင့်ဒီကျွန်တော်တို့အတွက်အခွင့်အရေးအများကြီးရှိတာမဟုတ်ပေမဲ့လုံလုံကြီးပျောက်ကွယ်နေတဲ့အနေအထားမျိုးလည်းဟုတ်မနေသေးဘူး။ဆိုတော့ဒီလိုအနေအထားမျိုးမှာ Manchester United ရဲ့ဘက်ကအသင်းရဲ့အရေးကြီးတဲ့ player တွေကိုတစ်ပွဲနှစ်ပွဲလေးကျွန်တော်တို့ကအဝဖြစ်ဖို့အတွက်နဲ့ချက်ချင်းလည်ငင်သုံးမယ်ဆိုတာမျိုးထက် injury တွေ 100% ပျောက်ပြီဆိုမှသုံးတာကပိုကောင်းနေမယ်ထင်တယ်။ဘာလို့လဲဆိုတော့အကယ်၍အဲ့လိုမျိုးဆိုလို့ရှိရင်ရာသီကြိုခြေစမ်းပွဲစဉ်တွေကစပြီးတော့ကျွန်တော်တို့ဒီကစားမတွေကိုအသင်းရဲ့အစီအစဉ်တွေမှာပါဝင်ခွင့်ရမယ်။နောက်ရာသီတဲ့ ready ဖြစ်မယ်ဒါပဲ။အဲ့လိုမဟုတ်ဘဲနဲ့ပေါ့နော်ဟာတုံးလိုက်ပြန်ပြီဟိဒဏ်ရာပြန်ရသွားပြန်ပြီဟိဆိုလို့ရှိရင်ယာတီရုပ်ခြေတန်းပွဲလေးပါကြမှာပါတော့မှာနော်ပြီးလို့ရှိရင်ကာလာရှိမြန်ဒဏ်ရာရင်တိုင်ရပတ်အောင်မှာတမှုတွေကျွန်တော်ဖြစ်တာအဲ့လိုဒီကြုံလို့မရဘူးလူလျှောဒဏ်ရာပြန်တက်တလာတဲ့ရန်လုံးပြည့်ကြန့်ခိုင်မှုမရှိဘဲနဲ့ကျွန်တော်တုံးရတယ်ဘာဖြစ်သွားလဲဒဏ်ရာပြန်ရသွားတယ်ကက်စမဲရိုဘရာဇီးလက်ရွေးစင်နေဘာတွေတွားပြီးပူပေါင်းလိုက်တယ်ဒဏ်ရာမပြည့်သေးမနဲ့အပြည့်ကမကောင်းသေးမနဲ့ဘာဖြစ်သွားလဲတိုင်ပက်သွားတယ်လစ်ဆန်ဒရိုမာရီနက်စ်injury အပြည့်အဝမကောင်းသေးဘူးရန်တို့ပြည့်ကြန့်ခိုင်မှုမရှိသေးဘူးကျွန်တော်ဘာဖြစ်လဲဒဏ်ရာပြန်ရသွားတယ်ပြန်ရတဲ့ခါကျတော့လေကျွန်တော်တို့တိတဲ့အတိုင်းပဲဒဏ်ရာရန်တို့ပြည့်မပြောင်းကင်းပဲနဲ့ကစားတယ်ဆိုရင်ဒဏ်ရာပြန်ရရင်ကာလရှိလက်လို့ရတာဟောအခုချိန်ကြီးကျွန်တော်မကောင်းသေးဘူးဆိုတော့ဒါကြောင့်ပေါ့နော်အသင်းနဲ့ဆေးအဖွဲ့ဝင်တွေကတအားကိုအရေးချင်းကညံ့လွန်းတယ်ကက်စမဲရိုဒဏ်ရာရှိရာတောင်မှတွေ့အောင်မရှာနိုင်ဘူးဗျာရှိတဲ့ဒဏ်ရာတော့တွေ့အောင်မရှာနိုင်ဘူးဘယ်လောက်ဆိုးလိုက်လဲဘယ်လောက်ဆိုးလိုက်လဲဆိုတော့ဒါကြောင့်ပေါ့နော်ကျွန်တော်Lisandro Martinez တို့ဘာလို့ကိုအသင်းရဲ့ဘက်ကလက်ရှိအနေထားတွေရ
Matchla tu ni ni mak zaham aje, berampu ni boleh jadi. Pian paham, subiru pian paham ni, subiru tu juga mula ni cara ya. Cuma kalau anda mialu ni tu cuma usar. So, ini change jalur sih no, balik pihon ni jauh je. Lalu di mana injury ga sih mabih debi me, licin ni hari itu pukau ni bisu ramu kita kau ni ya be. Aje ni naya boleh jadi, differently boleh jadi madu paham mahu. Nada jam cuma kalau berampu ni boleh mah tebu sih no, tapi anda mialu ni tu cuma usar. Baru dia sekarang jalur change jalur larau mah, asin ni boleh jadi larau me. Lebau ni boleh jadi jenuh larau me, Newcastle ni boleh jadi jenuh larau me, Brighton ni boleh jadi jenuh larau me, Tariya Pubiro, Brampton ni boleh jadi jiji jari, Brampton ni boleh jadi mama pih ni pihon tomiro kalasi tenya tuan Pubiro time pahum. Macam jenuh orang listen lu mari ni apa no, lalu dia rapuri ya jenuh di wane boleh jadi Brampton ni boleh jadi pihon pame subiro rapuri ya jenuh ti ni ane, Negro ni niyo, Eddie ni hanya pada biro belum minjal eh. Komen ini mas suri jawab. So channel ini go subscribe ni ada guslo jadi ni video aku tahu subar eh Facebook page ni gule like dan follow ilu bagi jawab. Cici wabidan jikumialong go cium yang itu mana.